ကိုတော်ကိုကွယ်ကျွန်ုပ်သက်တာဖြစ်ကိုကွယ်ကိုတော်သာကျွန်ုပ်ဘဝရဲ့နေ့ရက်တိုင်းကိုကွယ်ကြဝန်ခံကအသက်ရှင်တခင်ရဲ့လိုတိုင်းဖြစ်စေတခင်ရဲ့အသက်ကပဲကျွန်ုပ်ထဲ၌သက်ရှင်စေကျွန်ုပ်တွင်နှလုံးသားအထက်မှာလိုပါသည်ဟန်ဆောင်ခြင်းကံ